ငါတော့မြန်နိုးနေရမှာဘသူ့ကမှဘာကြောင်းနဲ့မှအိမ်အောင်မဖြစ်စဉ်းစားလို့ရမှာမဟုတ်ဘူး။အဲ့ဒါမှအတင်းအကျပ်ကြီးစီစဉ်တယ်ဆိုရင်တော့ငါမြန်နိုးကိုခိုးပြမှာ။ရှင်ညပေါင်းမစွတ်တင်မလုံးနဲ့နော်။တခုဆိုငါ့ကိုတိုင်မြုံကြားလာ။မြန်နိုးရှင်ကိုချစ်မိတာမမားရှင်ကိုရင်ရင်ဘယ်တော့မှမမားစေရအောင်မကတိပြီးနော်စစ်ထားပြီးသားသူတယောက် ਨੇ ဘယ်လောက်တိရင်းနှီးနေနေရမင်းလိုက်ပြလို့ရတာဟုတ်အရင်ရင်းနှီးတဲ့ပုံစံပေါက်သွားလို့လားကျွန်မတော့အလောက်မထင်မိပါဘူးဘာလို့ဆိုရင်နေရလဲမင်းလားလုံးသွေးနေရှိခဲ့တဲ့ပချီလေးမောပါကွာနေရောက်တဲ့အင်းသာမင်းခံနိုင်စွာရှိပင်မဲ့နာရူချင်းတွေ့တဲ့တော်တော်ဆက်ချင်နေပါမယ်အနာဂတ်